ပြည်သူ့အခွင့်အရေးနဲ့ပတ်သက်ပြီးတော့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 ပြည်သူ့အခွင့်အရေ
ပြည်တော်စုအစိုးရနဲ့လက်သက်ဆိုင်တဲ့ကိစ္စတွေဖြစ်တယ်ဆိုတော့အန္တရာယ်ဆိုရရဲ့ရေကောက်ပွဲမူဝါဒထဲမှာအစိုးရဖြစ်ရင်တိုင်းနာစီလုံးညီညွတ်နဲ့အမျိုးသားပြန်နဲ့တင်းမြေကိုလုံမယ်ဆိုတဲ့အရေးကြီးဆုံးချက်ပါပါတယ်ဒါကြောင့်ကျွန်တော်တို့ပြည်နယ်အတွင်းမှာလူမျိုးရေးအတွင်းတရားမျိုးတွေဖြစ်အောင်လုပ်နေတဲ့ကိစ္စတွေမညီညွတ်အောင်ဖြစ်အောင်လုပ်နေရတဲ့ကိစ္စတွေထဲမှာဒီက
ိန်ပြည်နယ်အစိုးရနဲ့ပါမတက်ဆိုင်ဟိုမကတော့ဘဲနဲ့ပြည်ထောင်စုအစိုးရနဲ့ပါတက်ဆိုင်တယ်လို့ကျွန်တော်တို့ကထုတ်ပြန်ကြေညာလိုက်တာဖြစ်တယ်ပါအိတ်ဖွင့်ပေးစာရဲမှာကရင်နီပြည်မှာတိုင်းရင်းသားစီလုံးညီညွတ်မှုပြိုကွဲစေမှုနဲ့အမုန်းတရားတွေကိုဖြစ်ပေါ်စေတဲ့မြင်းစီကျေးရွာဟာအမျိုးသားပြည်နယ်တည်မြဲရေးကိုလွန်စွာထိခိုက်စေမှာကိုစိုးရိမ်မှုကြီးစွာရှိပါကြောင်းပြည်내အစိုးရအဖွဲ့နဲ့ကျေးရွာဖြစ်မြောက်ရေးကော်မတီတို့ကတာဝန်ယူနိုင်တဲ့အတွက်ပြည်ထောင်စုအစိုးရမှာတာဝန်သက်ရောက်သွားပြီဖြစ်တယ်လို့ပါရှိပါတယ်အဲ့ဒါကြောင့်ပြည်내အစိုးရအဖွဲ့နဲ့ကျေးရုပ်ဖြစ်မြောက်ရေးကော်မတီတို့ကတာဝန်မြူတဲ့မြင်းစီကျေးရုပ်ဟာပြည်ထောင်စုအဖွဲ့ဝင်ပြည်내အတွင်းမှာတိုင်းရင်းသားစီလုံးညီညွတ်ရေးကိုထိခိုက်နေတဲ့အတွက်ကရင်နီမျိုးသားတွေရဲ့တောင်းဆိုချက်တွေကိုအထူးစဉ်းစားပေးရန်လှုံ့ဆော်ပေးရန်လိုအပ်လာတဲ့အခြေအနေတရက်တို့ရောက်ရှိလာပြီဖြစ်ကြောင်းပြည်ထောင်စုအစိုးရအနေနဲ့အမြန်ဆုံးဌာနေတိုင်းရင်းသားတွေရဲ့တောင်းဆိုချက်တွေအတိုင်းအကောင့်ထဲပေါ်ဆောင်ရွက်ပေးဖို့အထူးလိုအပ်ပါကြောင်းလည်းဖော်ပြထားပါတယ်အဲ့ဒီလိုမဆောင်ရပေးနိုင်ပါကထပ်မံပြီးကရင်နီပြည်အတွင်းဌာနေတိုင်းရင်းသားတွေရဲ့လူမှုအထွေထွေသပိတ်နဲ့အရေးတော်ပုံတွေထပ်မံပြီးပေါ်ပေါက်လာမယ်လို့လည်းယုံကြည်ကြောင်းဒါကြောင့်ပြည်ထောင်စုအစိုးရအနေနဲ့ပြည်내အစိုးရအဖွဲ့စာချုပ်ချုပ်ဆိုထားတဲ့တလားမပြည့်မီအတွင်းမှာဌာနေတိုင်းရင်းသားတွေရဲ့ဆန္ဒအတိုင်းအမြန်ဆုံးဖယ်ရှားပေးရေးကိုလှုံ့ဆော်ပေးရန်တောင်းဆိုကြောင်းအဲ့ဒီလိုမပြုလုပ်နိုင်ပါကဖြစ်ပေါ်လာတဲ့အကျိုးဆက်တွေဟာပြည်ထောင်စုအစိုးရမှလည်းတာဝန်ရှိတယ်လို့ယူဆတဲ့အတွက်အိတ်ဖွင့်ပေးစာပေးဖို့ကြောင်းရေးသားဖော်ပြထားပါတယ်